အားလုံးနဲ့မှာပါရှင့်ဒီလိုသမားမျိုးလာနေတာအကြီးကျယ်တဲ့နေရာတွေဖြစ်ပါတယ်။သူပါပွင့်တဲ့အင်းဒီရဲ့ဖရာကဆိုလာဆိုတဲ့စာလေးအတိုင်းနဲ့အဲ့ဒီခဲတော်မာယာအဲ့ဒီဖရာတော်တိတ္တရာမြင်တာကိုပထမပြုတာကြာနေမှာဆောင်းနေမှုတွေပါတယ်။အဲ့ဒီဖရာတော်တိတ္တရာမြင်တာကိုတက်တက်ကြည့်ရတော်ရင်မှာတက်တက်ကြည့်ရဆောင်းနေတာကျင်းနေတာပါ။အလုံးစုံသောတတိယတန်ခိုးကိုကြံ့ကြည့်အောင်တွေပါတယ်။အဲ့ဒီဖရာလည်းပဲပထမပြုလုပ်နေဖြစ်ပါတယ်။အဲ့ဒီမြတ်စွာဘုရားရှင်ဟာသောနာမည်အင်္ဂါနေ့မှာပဲပြည်နေပါဆန္ဒမှုလုပ်ပါလေ။အဲအားကြောင့်လို့ဒီသောနာမည်ကိုဘုရားတည်းလို့ခေါ်ပြရတင်ပါလေ။ဒီသောနာမည်ဟာပထမအာရုံနဲ့ပြည်နေလာရတယ်ဖြစ်ပါလေ။အားကြောင့်လို့အဒီနေမှာမှုနဲ့ပဲမာသရိစေတီဓမ္မစေတီပြီးတော့ကစေတီဩဒိတာစေတီဆိုပြီးတော့စေတီမျိုးရှိပါလေ။ဒီပဲဒီပေါ်ရင်းညောင်မျိုးဟောတာရေစင်းသွလားပုဒ်တော်ရှင်မှာပြီးတော့ကစေတီဖြစ်ရင်ဒီပုဒ်တော်ရှင်မှာဖြစ်ပါလေ။ဒီပြိဘောကစေတီကိုရင်ဒီပြိဘောကစေတီဆိုတာတပည့်ရှင်ကသာယသာသနာဘုရားအသောမှာပြုစီညာကိုသာသနာထရားနဲ့စေတီဖြစ်ပါလေ။အဲဒီပြိဘောကပေါ်ရင်းညောင်ပင်ဟာဘုရားမြတ်စွာဘုရားရှင်ရဲ့ဖွားတဲ့တော်ဖြစ်တယ်လို့ဆိုရမြတ်စွာဘုရားရှင်ပြောမူခဲ့တဲ့နေရာပဲဖြစ်ပါတယ်။ဒီပေါ်ရင်းညောင်ပင်ကိုယေအဲ့တော့ဒီဘုရားမြတ်စွာဘုရားရှင်ပြောမူခဲ့တဲ့အဲ့ဒီပေါ်ရင်းညောင်ပင်ကိုသာမွေးနဲ့သာပြတ်ပြတ်ပြန့်ခြင်းအဲ့ဒီယေသတ်တင်ညာရဲ့ခြင်းများဖြင့်တောင်းမှုတော်ဆရာပြုလုပ်ကြပါလေ။ဒီဘုရားဒီဘုရားနေ့ကိုမြန်မာရဲ့ခြားရဲ့တိတိကျကျကာဗောဒီယာလောက်ဆိုင်နိုင်တဲ့ငားနိုင်ငံတွေမှာကျွန်တော်ပြုလုပ်ကြပါလေ။ဒီသုဆုံးလာပြီနေ့ကလည်းပဲဒီစက်တင်မင်္ဂလာဆရာပြားနဲ့ပြည်စုံရဲ့နေ့တည်းဖြစ်ပါလေ။နောက်ပြီးတော့ဒီသုဆုံးလာပြီအဲ့ဒါလို့ဒီသုဆုံးလာပြီမှာကျွန်တော်ရဲ့ပတ်ဝန်းကျင်မှာဥပဒေရရဖြတ်ကြည့်ရတယ်။တရားစစ်တာရနာကြကြရဲ့နောက်ပြီးတော့အဲ့ဒီယဟန်တန်ရောင်များကိုသုံးနဲ့တင်နေတဲ့ဆက်ကပြန်ကြရဲ့အဲ့ဒီဘောလီညောင်ကင်းကိုပြည့်ပြည့်သွန်းလောင်းကြရဲ့အောက်ပြီးအာဟာရဌာနတွေတင်မွေးလူရကြပါတယ်အဲ့ဒီညောင်နေ့တွေမှာပေါ့နော်ဒီပထမလာမင်းနေ့ရောက်တာဘောရဘာသာရာလို့ဟာဥပဒိလာတွေဖောက်ကြည့်ကြတယ်နောက်ပြီးတော့ဥပဒိလာတွေဖောက်ကြည့်ခြင်းတရားဒေသနာတွေပွားများခြင်းအဲ့ဒီဇေဒီပထိုးတွေမှာသူအဲဗန်းရေချာစီမီဆာရလူဝဲဝတ္ထုတွေကိုဆက်ကလူလဲနေအဲဒီတက်တိကုလောပွဲများပြုလုပ်ခြင်းနောက်ပြီးတော့အဲဒီပရိပရိတရားတော်များကိုကြားကြခြင်းစစ်တိတာအတွင်းဝင်ခြင်းဆရလုပ်ငန်းများပြုလုပ်ခြင်းပါလေလို့ပြောသတ်တယ်အားလုံးသိကြပါဆက်လက်၍နောက်ဝင်ချုံမှာပါဝင်ရှိတဲ့ရန်ဆက်တော်ပါတယ်
ဘုရားသခင်ရဲ့ကျမ်းပါတဲ့ဆက်ကြီးညာရဲ့သွန်လာခြင်း။ဟာဘုရားဒီလာတာကိုသင်ဆိုလာခြင်းသင်ချေပြန်လာတာဒီလိုသင်စားရတဲ့ကုသိုလ်ကံမှုလေးတို့တော့ကြားရတဲ့ကြားရတဲ့ကောင်းဆရာပါတယ်ရှင်။